ကဲမင်္ဂလာပါမျိုးတို့ရေကျွန်တော်တို့နှလုံးနေရာတဲ့ဇက်တိုက်ပိတ်လိုက်တယ်နော်ပိတ်လိုက်တဲ့အခါကျတော့တွေ့ရဟိုဟာပြန်ပြန်ပြီးကစားရတာနည်းနည်းတော့အောင်ကျူကျူဦးကြောင်ကြောင်ဖြစ်ဖြစ်သွားတာပေါ့နော်ကဲအဲ့တော့ကျွန်တော်တို့ဒီကနေ့တော့မနေ့ကဟိုတနေ့ကတော့ကျွန်တော် break line လေးတွေနဲ့ပတ်သက်လို့ကျွန်တော်ပေးခဲ့တယ်ပေါ့နော်ဒီကနေ့တော့ကျွန်တော် 20 ethic လေးတနည်းနဲ့ကျွန်တော်ထပ်ပေးမယ်အဲ့တော့အဲ့ 20 ethic ကိုကြိုက်ချင်တယ်ထိုးပါမကြိုက်ချင်တယ်မထိုးပါနဲ့ဘယ်အရာမှတော့ကျွန်တော်တို့ကျင်းစီကာမာကြီးအောင်မမယ်လို့တော့ကျွန်တော်တို့ပြောလို့မရဘူးပေါ့နော်အဲအဲတော့တတ်နိုင်ဆုံးတော့ကျွန်တော်တို့ကအောင်နိုင်တဲ့နီးလေးတွေကိုပဲရွေးချယ်ပြီးတော့ရှာဖွေတာပေါ့နော်အဲလိုရွေးချယ်ရှာဖွေတဲ့အခါကျတော့ကျွန်တော်တို့အနေနဲ့ဟိုလုံးဝကြီးတော့အာမခံလို့မရဘူးပေါ့နော်အဲတော့ကျွန်တော်တို့ဒါပေမဲ့ဒီ20လေးတွေက80ရာခိုင်နှုန်း90ရာခိုင်နှုန်းလောက်ထိအောင်နိုင်ချေရှိတယ်အဲဒါကြောင့်ကျွန်တော်ကဒါလေးတွေကိုကျွန်တော်ချပြခြင်းပဲဖြစ်တယ်အဲတော့6800လေးစားနော်အဲ့တော့ကျွန်တော်တို့ဟောစာ20လေးစလိုက်ကြအောင်ဗျာနော်အဲ့တော့ဒါကျွန်တော်2လစာလောက်တော့ကျွန်တော်တွက်ပြလိုက်မယ်နော်လေရှေ့တော့ကိုဖောက်ကိုတွက်ကြည့်ပေါ့ဗျာနော်အောင်ချင်းမအောင်ချင်းတော့ကျွန်တော်လည်းအတက်တော့မပြောဟိုရှေ့မှာတော့အောင်မယ်ထင်တာပဲဒါပေမဲ့အခုချိန်ထိတော့အောင်တာဒီရွက်ရှိတယ်အဲ့တော့တို့ကဘာလဲဆိုတော့3ရက်တစ်ချိန်မွေးကနန်း20 cycle ပဲဖြစ်တယ်အဲ့တော့ဒီ3ရက်တစ်ချိန်မွေးကနန်း20 cycle ကိုရရှိပြီဆိုရင်အမျိုးတို့ကနေပြီးကနန်းလေးတွေများနေတာကိုနည်းအောင်ချုပ်နိုင်အောင်လဲကိုပါကိုကြိုးစားတူဒီမုံမချုပ်ချင်ဘူးဆိုရင်အဲ့အကွက်ကိုအပြေထိုးမဲ့ပြီးရင်ကျွန်တော်ကတင်ကနန်းရှာမယ်ပေါ့နော်အဲ့မျိုးလေးနဲ့ကျွန်တော်တို့အောင်ယူကြမယ်ပေါ့နော်ဟုတ်လားကဲစကြည့်လိုက်အောင်ဟုတ်လားကြိုက်တော့လဲယူပေါ့နော်မကြိုက်တော့လဲကြော်သွားပေါ့ဟုတ်လား6အဲ့6800ကနေကျွန်တော်စမယ်6800ဒါဆိုရင်ကျွန်တော်တို့ဒီကနေစတာပေါ့နော်ဒီကနေစတာဟုတ်လားဒီကနေစဆိုတော့ဒီမှာတလဒီမှာတလနော်ဒီမှာတလဆိုတော့2လစာပေါ့နော်2လစာကိုကျွန်တော်တွက်ပြမယ်2လစာလောက်မှမှန်နေတဲ့ဟာကိုကျွန်တော်တို့ပြတ်ချင်းနဲ့မတက်နိုင်ဘူးဗျာ။ Okay အဲ့တော့စမယ်နော်။အဲ့တော့6800ပြီးသွားတဲ့အခါကျတော့ကျွန်တော်တို့6900ပြီးသွားတဲ့အခါကျတော့ကျွန်တော်တို့6800ပြီးသွားတဲ့အခါကျတော့6800လာမနော်။6800အဲ့တော့အဲ့ဒါကိုကျွန်တော်တို့ဘယ်လိုတွက်မလဲဆိုတဲ့အခါကျတော့ဒီကောင်ရဲ့ပေါ့။ရှင်းတဲ့3နဲ့ပေါင်းတော့1 1နဲ့9နဲ့ပေါင်းတော့8ပဲเนาะ8 8ရဲ့ပါဝါက3 8ရဲ့နှက်ခတ်က1ဒီကောင်ရဲ့ပါဝါယူပြီးဒီကောင်ရဲ့နှက်ခတ်ကိုပြန်ယူတယ်เนาะဒါကအပေါ်လိုင်းယူနီအောက်လိုင်းယူနီကြတော့မတူတော့ဘူးเนาะအောက်လိုင်းယူနီကြတော့ဒီကောင်ရဲ့ပေါင်း6 6ရဲ့နှက်ခတ်က9 9ရဲ့ပါဝါက4သူကတော့စီနီယာနဲ့တွားပြီးယူလိုက်တာပဲเนาะအဲ့တော့6 9 4ဆိုတဲ့ဟာနဲ့အပေါ်တလုံးအောက်တလုံးကျွန်တော်တို့ကပြီးရမယ်တကယ်ပြီးမပြီးကျွန်တော်တို့ကြည့်လိုက်ကြအောင်အဲ6 9 9 8648ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ဘာလာတလဲဆိုတဲ့အခါကျတော့6098နော်6098လာတယ်ဟုတ်တယ်နော်6098ပြီးသွားတဲ့အခါကျတော့ကျွန်တော်တို့4148နော်ပြီးတော့မှကျွန်တော်ပါလာလေးပြန်ပြောရမယ်နော်ပြီးတော့6080နော်6080ဆိုပြီးဒီလိုမျိုးထွက်တယ်အဲ့လိုထွက်တဲ့အခါမှာ60ဆိုတာကျွန်တော်တို့ကမပါဘူး98ကြလည်းမပါဘူး41ဟုတ်ပြီဒီမှာ4ဒီမှာ1 41ကျွန်တော်တို့အောင်ခဲ့တယ်နော်41ဆိုပြီးအောင်သွားတယ်နောက်တစ်ခါ48ဒီမှာ4ဒီမှာ8နော်48ဆိုတာလည်းထပ်အောင်နေအနည်းဆုံးဒီချိန်တော့ကျွန်တော်တို့အောင်ရင်ကျွန်တော်တို့အနိုင်နဲ့ပိုင်းပြီနော်အဲ့တော့ကျွန်တော်တို့ကဒီကောင်ကိုထုတ်ရင်6ွက်ရတယ်အဲ့6ွက်ထဲမှာကျွန်တော်ကတင်ကနေရှာပုံရှာနီးလေးနောက်ပြီးရင်ကျွန်တော်အစုံတက်မှာပြောပြမယ်နော်တင်ငနန်းရှာပုံရှာနီးလေးအဲ့ဒါပြီးသွားတဲ့ခါကျတော့ကျွန်တော်တို့နောက်တစ်ခါနောက်3ရက်စာကိုဆက်တွက်မယ်နောက်3ရက်စာကိုဆက်တွက်မယ်ဆိုခွန်ရဲ့4ရက်ပေါင်းတော့1 1နဲ့8နဲ့ပေါင်းတော့9ရက်ပါဝါက4 9ရက်နှက်ခတ်က6 496ဆိုတဲ့အပေါ်3လုံးနဲ့တဲ့နော်ဒီခွန်ရဲ့1ရက်ပေါင်းတော့8 8ရက်နှက်ခတ်က1 1ရက်ပါဝါက6နော်အဲ့တော့4 6နဲ့8 6နော်အဲ့တော့ဒါမျိုးတွေဆိုကျွန်တော်အကွက်နေတာပေါ့နော်ဒါဟိုဘာတူကနန်းနေပါနေဟုတ်တယ်ထားလိုက်တော့နော်အဲ့ဒီကျွန်တော်အဲ့တော့ကျွန်တော်ကြည့်မယ်8800ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ဘာလဲလာလဲဆို9940နော်69နော်40ဒီမှာလည်းမအောင်သေးဘူးနော်9940ပြီးသွားတဲ့အခါကျ9812တဲ့9812အဲ့ဒီမှာဒီမှာ9ဒီမှာ8 98ဆိုပြီးကျွန်တော်တို့အောင်လိုက်တယ်နော်โอเคဒါဆိုရင်ကျွန်တော်တို့တာဝန်ကျေသွားပြီသို့တော်ညာလဲဘယ်နှကွက်အထိဆက်ဝင်သေးလဲကျွန်တော်ကြည့်မယ်9812ပြီးသွားတဲ့ခါကျတော့6950နဲ့ဟောအဲ့ဒီမှာလဲကျွန်တော်တို့ဒီမှာ6ဒီမှာ9ဟုတ်လား69ဆိုပြီးတော့တစ်ခါအောင်းတယ်နော်နောက်တစ်ခါ900ဟုတ်ပြီဒီမှာနှစ်ကြိမ်တော့အောင်းတယ်အပေါ်မှာလဲနှစ်ကြိမ်အောင်းွားခဲ့တယ်နော်
ကျွန်တော်တို့ကဒီမှာအနေနဲ့တော့ဂျိန်အောင်ရင်ကျွန်တော်တို့နိုင်နေပိုင်းမှာเนาะဟိုမပိုင်းညလို့စထူတော့ထူဖို့ဖြစ်ဒါတော့ကိုဒေါ်သားနဲ့ကိုပေါ့ဟုတ်လားကိုနဲ့တင်းနဲ့ပေါင်းတော့3ညာ3ညာနဲ့3ညာနဲ့ပေါင်းတော့လေ3ညာပဲ3ညာရဲ့ပါဝါက9 3ညာရဲ့နှစ်ခက်က9 3ညာ9ခွန်ဆိုတဲ့ကဏန်3လုံးနဲ့တဲ့เนาะ3ညာ9ခွန်ဆိုတဲ့ကဏန်3လုံးနဲ့ဟုတ်လားလက်ကလှဲဝါဝါကြီးမန
ကျွန်တော်တို့ပြီးရမယ်အဲ့မှာကျွန်တော်တို့ပြီးမပြီးကြည့်လိုက်ကြအောင်အဲ့မှာဘာထွက်သွားသလဲဆိုတဲ့အခါကျတော့ခွန်ဒီတခွန်နော်ခွန်ဒီတခွန်နဲ့မအောင်ပါဘူးခင်ဗျနော်ခွန်ဒီတခွန်ပြီးတော့ခွန်96တဲ့ဩဒီမှာခွန်ဒီမှာ96နော်ခွန်96တုံးချောက်တဲ့အဲ့မှာကျွန်တော်တို့ခုနှစ်ဆက်96ဆိုပြီးအောင်ခဲ့ပါတယ်အဲ့တော့ကျွန်တော်တို့သူ့ရဲ့ထွက်ရမယ်တာဝန်ကြည့်သွားပါပြီ ခွန်ကိုတုံးချောက်ပြီးတော့အခါကျရှစ်ကိုနှစ်နှစ်တဲ့နော်မအောင်တော့ပါဘူးဗျနော်ရှစ်ကိုနှစ်နှစ်တဲ့ဟုတ်လားသူကဒီချိန်ဆိုရတဲ့အတိုင်းအောင်ဝိုင်းသူဘက်ကတောင်းကြည့်တယ်ပေါ့နော်ကျွန်တော်တို့ဒီချိန်မဲ့အမိယူမှာဟုတ်လားအဲ့တော့တခါ၃နဲ့၁နဲ့ပေါင်းတော့၄၄နဲ့၇နဲ့ပေါင်းတော့၁၁၁ပါဝါက၆၁ရဲ့နှစ်ခက်က၈ယူလာလေးနည်းနည်းသတိထားပါနော်ကျွန်တော်ယူပုံယူနည်းလေးတို့ဟုတ်လားအ
39 ตรงเนี้ยขอนี่ไอ้เราจะเนาะอบอดลงถั่วมาถั่วเนาะอบอดลงออดลงถั่วมาถั่วกูจะเนาะชื่อแม่จี้แม่ส่วนเองชาวชีนั่นเสียชาวชีอบอมาจีเบนั่นเสียเอามาจีเบเนาะนั่นแหละก็คนตรงเนี้ยเลยฮะดูแลเอามาจีเบคนตรงเนี้ยพี่ตัวมาโก้คนเนี่ยฮะมาถั่วเดียวโก้คนพี่ตัวอะไรข้าจะมาจะเนาะชื่อเสียเลยที่มาชื่อที่มาตรงเนี้ยชื่อเสียเลยเนาะชื่อเสียชื่อตรงสูบีจะเนาะดีดูถั่วเลย ไอ้มาจันนรุว่าเสียเนี่ยจันนรุว่าไหนว่าโอ้เอาเงี้ยเลยปะเนาะเสียเนี่ยเอาเงี้ยเลยนะเสียเนี่ยเอาเงี้ยเลยนรกาจะเราจันนรุน้าตรงเยสาจันนรุเสบีจีเมน้าตรงเยสาจีเมส่วนตรงเนี้ยเนี่ยกูเนี่ยเบาเนาะกูเนี่ยตรงเนี้ยเนี่ยเบาเนาะเลยกูบาเบ้เลยเนาะกูกูเนี่ยบาวกันเลยกูเนี่ยนักกะชอบเนาะ กูเลี้ยชาวสุดเลยจันนรุขนาดตรงนู้นยาชิบาร์เลยเนาะอะไรค่ะนรกาจันนรุเนาะเอาแต่ด้านอุตส่าห์เปล่าไหมตรงนี้เนี่ยนี่เนี่ยเปล่าเนาะนี่นี่เนี่ยคือการเลี้ยเลี้ยบาวากูนี่เลี้ยกูสุดเลยขนาดตรงลงเนี่ยเลยอ่ะพอจะลงเอาตรงปีอาเมร์แกไอ้เราจันนรุบาดเท้าตัวเลยจะตรงยาตรงเนาะมาเอามาอู้ตรงยาตรงตรงยาตรงมีตัวเลี้ยงอะไรมาเอาดีบ่าวขมยาเลี้ยงอะไรมีตัวเลี้ยงคนเนี่ย มาเอามาอู้เลี้ยงคนเบียวเลี้ยงกูเลยอ๋อเลี้ยงกูจะเลยจันนรุที่มาโก้ที่มาเลี้ยอยู่เลยยายที่มาโก้ที่มาเลี้ยอยู่เลยยายเนาะไอ้ลูกขนาดมีอยู่ยายจันนรุโก้กว่ามาถอดออกตาเนวายเนาะไอ้เราจันนรุกระซ้าลูกโอ้สั้นโก้กว่ามาถอดออกไปชาวกว่าคนก็เสียกว่าจะเล่าไปถอดได้ปะเนาะไอ้ที่มาจันนรุติงขนาดมีอย่างชาในเมื่อสุยจันนรุโอเคปะเนาะไอ้มาชาวติงอาดีเด็ดฮะล่ะชาวติงอาดีจะรู้ทั้งปาร์เลย เราชาวเตียงอาดีเด็ดปีว่าได้ขาจะเราจะโน้ตนะฮะโอ้ละตรงยาสาทับีจะโน้ตรู้ชาบ้าไหมตรงยาสาเมื่อส่วนตรงในลีเนี่ยเปล่าเนาะข้อข้อในงานเนี่ยเปล่าเนาะเด็ดนะเด็ดเตี้ยปาวากะชาวเตี้ยเงินเนี่ยขากระชิเตี้ยชาวชีเด็ดจันนรุมาเปล่าเนาะมาว่าลุเนเน่ดีดีทายเปลี่ยนจีเนี่ยเนาะที่มาจะเราจะโน้ตรู้เนี่ยป่าเลยเนาะ คนเนี่ยตรงเนี่ยมาลีเนี่ยตรงเนี่ยปอนด์คนงานเนี่ยปอนด์นี่ละมาเนาะนี่นี่เนี่ยปาวากะคนนี่กันนักกะลีเนาะนี่คนลีสุดานี่ลีสุดใหญ่เนี่ยนรกะที่เนี่ยชินเนี่ยที่เนี่ยคนเนี่ยปอนด์เนาะชีเนี่ยขากะที่เนี่ยปาวากะชาวฮัลล่ะชีที่ชาวสุดานี่จันนรุปียาเมร์เนาะชีที่ชาวสุดานี่ปียาเมร์ไอ้แม่จันนรุบาดทั่วตัวเลยจะชาวเสือตรงกู ชาวเสตองกูมาถอดดีบ่าวชาวเสตองกูพี่ตัวเด็กเขาจะติดคอเนี่ยหอลาบีไอ้มาเอามีเนาะติดคอเอาเด้อนะดีมาดีดีมาคอติดคอจะเป็นจันนรุเอาหน้าบี
เนาะဒီချိန်အောင်ကျွန်တော်ကယူတယ်ဆိုရဲကျွန်တော်ကဒီဘွဲမှာဟောလာအနိုင်နဲ့ပိုင်းလို့ရက်လို့ရပြီနောက်ပြီးသွားတဲ့အခါကျတော့90 92တဲ့နော်90 90 94တဲ့နော်ဟုတ်လားဒီလိုမျိုးထွက်သွားတယ်ကဲအဲ့တော့ကျွန်တော်နောက်3ရက်စာထပ်တွက်မယ်နောက်3ရက်တွက်ရင်6နဲ့3ရက်နဲ့ပေါင်းတော့6 6နဲ့6နဲ့ပေါင်းတော့8 8 8ရဲ့ပါဝါက3 8ရဲ့နှက်ခတ်က1 8 3 1ဆိုတော့ကဏ္ဍ3လုံးရရှိပါတယ်เนาะအဲ့ကဏ္ဍ3လုံးရဲ့နောက်တစ်ခါကျတော့ကျွန်တော်တို့ဒီကောင်နဲ့ဒီကောင်နဲ့ပေါင်းတော့3ညာ3ညာရဲ့နှက်ခတ်ကခွန်းခွန်းရဲ့ပါဝါက1 3ညာခွန်း1ဆိုတော့3လုံးနဲ့အပေါ်တလုံးအောက်တလုံးပြီးရမယ်တဲ့အဲ့မှာကျွန်တော်တို့ကဘာထွက်သွားသလဲဆိုတဲ့အခါကျတော့8804တဲ့8804เนาะ8804ဆိုပြီးကျွန်တော်ကထွက်ပါတယ်နောက်တစ်ခါ63ညာ40တဲ့เนาะ63ညာ40เนี่ยဒီအချိန်ကြီးတော့မအောင်သေးပါဘူးနောက်တစ်ခါ56တဲ့မအောင်ပါဘူးဟာအောင်မအောင်ပါတော့မလားအဲနောက်တစ်ခါဒီမှာ3ခွန်းနဲ့ဒီမှာ3ဒီမှာခွန်း30နဲ့ခွန်းဆိုပြီးကျွန်တော်ဒီလိုမျိုးအောင်ခဲ့ပါတယ်ဗျเนาะ30ခွန်းเนาะအဲ့တော့30ခွန်းအဲနောက်တစ်ခါကျတော့ကျွန်တော်တို့ဆက်ပြီးတော့နောက်3ရက်စာတွက်ပါမယ်3ရက်စာတွက်မယ်ဆိုရင်8နဲ့4နဲ့ပေါင်းတော့2 2နဲ့4နဲ့ပေါင်းတော့6နော်6 6ရဲ့ပါဝါက1 6ရဲ့နှက်ခတ်က9 6 1 9ဆိုတော့ကဏ္ဍ3လုံးနဲ့တဲ့3ညနဲ့9နဲ့ပေါင်းတော့ခွန်ခွန်ရဲ့နှက်ခတ်က3ည3ညပါဝါက5ခွန်3ည5ဆိုတာနဲ့ပြီးရမယ်တဲ့ကဲအဲ့တော့ပြီးမပြီးကျွန်တော်တို့တစ်ချက်ကြည့်လိုက်အောင်ရှင်းနေခိုက်တာလုံးနေနဲ့5 6 3ခွန်ပြီးသွားတဲ့အခါကျတော့4 8 1 3 4 8 1 3 4 8 1 3ပြီးသွားတဲ့အခါကျတော့6 1 3ည1တဲ့နော်ဟုတ်တယ်နော်6 1နောက်တစ်ခါ3ည1ဒီမှာ3ည1နော်6 1 3ည1ဆိုတဲ့အခါကျတော့3ည1မှာကျွန်တော်တို့ကအောင်သွားခဲ့ပါတယ်နော်6 1 3ည1ပြီးတော့1 8 9 9တဲ့ဟုတ်လား1 8 9 9ဒီ9 9မှာလဲဒီမှာ9ဒီမှာ9နော်သို့သော်ညာလဲကျွန်တော်တို့ကတပွဲတည်းအောင်ယူมาဖြစ်တဲ့အတွက်9 9ဒီထွက်ပုံ20ရပဲကျွန်တော်ကတွက်ပြခြင်းဖြစ်တယ်နော်အဲနောက်တစ်ခါကျတော့ဒီ8နဲ့3ညနဲ့ပေါင်းတော့8 8နဲ့3နဲ့ပေါင်းတော့1 1 1ရဲ့ပါဝါက6 1ရဲ့နှက်ခတ်က8 1 6 8ဆိုတော့ကဏ္ဍ3လုံးရပါတယ်အဲ1 6 8ကိုနောက်တစ်ခါကျွန်တော်အော်ဒရန်နဲ့ပေါင်းမယ်ဆိုဒီ1နဲ့1နဲ့ပေါင်းတော့2 2ရဲ့နှက်ခတ်က4 4ရဲ့ပါဝါက9 2 4 9ဆိုတော့ကဏ္ဍ3လုံးရပါတယ်အဲ2 4 9နဲ့ကျွန်တော်တို့ကကြည့်မယ်ဆိုရင်ကဏ္ဍ3လုံးနဲ့ကြည့်မယ်ဆိုရင်ကျွန်တော်တို့ကဘာထွက်သွားသလဲဆိုတော့5 9 40တဲ့5 9 40မထွက်ပါဘူးမအောင်သေးပါဘူး5 9 40ပြီးတော့30 9 6တဲ့နော်30 9 6ဟောဒီမှာ9ဒီမှာ6 9 6ဆိုပြီးကျွန်တော်တို့ကအောင်သွားခဲ့ပါတယ်နော်9 6ဆိုပြီးအောင်သွားခဲ့ပါတယ်9 6ဆိုပြီးအောင်သွားပါတယ်နောက်တစ်ခါ1 9တဲ့ဟောဒီမှာ1ဒီမှာ9နော်1 9တဲ့အထက်အောင်ပါတယ်နော်1 9တဲ့အဲ့ဒါက1 9ပြီးတော့3 4တဲ့။ဟော30 3 4တဲ့နော်။အဲ့တော့ကျွန်တော်တို့ကဒီမှာ3ရက်စာမှာ2ပွဲတီတီအောင်ခဲ့ပါလေ။ကဲအဲ့တော့ကျွန်တော်တို့ကနောက်3ရက်စာကိုထပ်တွက်လိုက်မယ်။9နဲ့9နဲ့ပေါင်းတော့8 8နဲ့3ညနဲ့ပေါင်းတော့လည်း8ပါပဲတဲ့။8ကပါဝါက3 8ကနှက်ခတ်က1 8 3 1ဆိုတော့အပေါ်ကဏ္ဍ3လုံးနဲ့တဲ့။နော်ဒီ3ညနဲ့4နဲ့ပေါင်းတော့4တဲ့။4ရဲ့နှက်ခတ်က2တဲ့။2ကပါဝါ9နဲ့လေးနှစ်ခွန်ဆိုတဲ့ကဏ္ဍနဲ့တဲ့ကျွန်တော်တို့ကအပေါ်တလုံးအောက်တလုံးပြီးရမယ်တဲ့အဲ့မှာပြီးမပြီးကျွန်တော်တို့တစ်ချက်ကြည့်လိုက်ကြအောင်ဗျာနော်အဲ့မှာကျွန်တော်တို့ခွန်3နဲ့ဟောဟာဒီမှာခွန်ဟာဒီမှာ3ခွန်3နဲ့ဗျာခွန်3အောင်သွားပြီနော်ခွန်3အောင်သွားပြီသူ့ရဲ့တောင်းချေသွားပြီခွန်3ပြီးတော့5 8တဲ့5 8 5 8ပြီးတော့5 6တဲ့5 6ပြီးတော့3 5တဲ့35ပြီးတော့32တဲ့ဟော32မှာလဲဒီချိန်အပေါ်မှာ3အောက်မှာ2 32မှာလဲကျွန်တော်တို့အောင်ခဲ့ပါတယ်เนาะ32ပြီးတော့53နောက်ဆုံးနေ့ကကျွန်တော်တို့เนาะထွက်သွားပါတယ်53ကောင်းပြီပြည့်တဲ့တော့ရှိတယ်ကျွန်တော်တို့ဆက်ပြီးအောင်နိုင်မအောင်နိုင်ကိုကျွန်တော်တို့ကစဉ်းစားရမယ်ကြိုက်ချင်လဲထိုးမယ်မကြိုက်ချင်လဲမထိုးနဲ့ပေါ့เนาะ3နဲ့3နဲ့ပေါင်းတော့6 6နဲ့8နဲ့ပေါင်းတော့4ပါတဲ့4 4ရဲ့ပါဝါက9 4ရဲ့နှက်ခတ်က2692ဆိုပြီးရပါတယ်692အဲ့တော့ကျွန်တော်အော်ဒရန်ကိုတွက်မယ်ဆိုရင်6နဲ့5နဲ့ပေါင်းတော့1ပါတဲ့เนาะ1ရဲ့နှက်ခတ်က8
chia power gato hobby okay ada jono ganali phi cha lai ya aw no ai ma phi cha mae so yin jono ro wa ba thwet la mae so yin di po lai nen ne to bi phi me no ba da naw yet di ja twet lo le ya 41 48 43 okay na da ka ja ro de ka 98 96 97 2 อะเดเนาะไอ้โหลยะไอ้โหลยะได้ขาจรก็มีจนเราบลูสร้างมั้ยแหละจนเราบลูสร้างมั้ยเลยสว่าเลยจนเราเปล่ามั้ยเนาะขนาดนี้บลูสร้างมั้ยเลยสุดะขาจรดอกา အဲ့တော့အမျိုးတို့အနေနဲ့လဲကိုမှဝမ်းကြိမ်းနေရှိတယ်ကီးနေရှိတယ်ပြိတ်နေရှိတယ်ဆိုရင်အဲ့ဒါလေးတွေနဲ့ကတ်ပြီးတော့ကျွန်တော်တို့ကအကောင်းဆုံးစဉ်းစားပြီးကစားကြပါเนาะအဲ့တော့ကျွန်တော်တို့ကဒီမှာစာပြအဝတ်နဲ့ပဲရေးမယ်เนาะအဲ့တော့ကျွန်တော်တို့ကတင်းလာအမ်ပြောမယ်အင်္ဂါနေ့မှာကျွန်တော်တို့ကကီးအနေနဲ့ကီးအနေနဲ့ကျွန်တော်တို့ဘာရှိတယ်လဲဆိုတဲ့အခါကျတော့ရှစ်၅၃ဒီလိုသု
โกเล่ชาวเตียบายเนาะถ้าเทคนิคเนี่ยโกเล่ชาวเตียบายได้ไอ้เราจันนรุอ่ะที่มาดีกองเปลี่ยนเส้นซ้ำไปบ่เปล่าเนาะเส้นซ้ำไปเส้นซ้ำไปสุดท้ายก็จะรู้กี่นี่เนี่ยก็รู้จันนรุงาเส้นงาตัวสุดท้ายดีกองดีแดงดีกองดีแดงดีแดงที่เนาะไอ้เราดีแดงเนี่ยดีแดงที่เนี่ยเทคนิคเนี่ยเปลี่ยนมาสุดยิ่งเล่ดีเนาะโกเล่ชาวสุดท้ายเอาไปมา จันนรุเทคลีเนี่ยยุ้ยไล่มาสุยเลี้ยเชโอเคเนาะเลี้ยโตโอเคโกเชโอเคนะโกโตฮัลโหลดีรู้ยากไหมเนาะนี่เช่นนี่โดนเอามายาวเนาะไอ้รู้แต่แกรู้ไหมกี่เนี่ยมาที่เวเนเทนเนี่ยอยู่ที่เมสุยเนาะจันนรุเลี้ยเตโตโกเตโตนี่เตเด็ดเนี่ยโตปะเนาะเด็ดเนี่ยโตจันนรุเทถัวไหมปะเนาะ อะไรลุงมีดีสิบาทเลยเนาะโอ้กี่นี่เนี่ยที่เมื่อวานนั่นเสียสิบปอนด์นะกงลงว่าชมีออกก็สามเมื่อวานเนาะอะไรลุงสิบาทเลยเนาะดีเกลือมีมาชมมือจันนรุดีเล็กกว่ากูจันนรุดีเงินนี่เนี่ยเส้นสามเจ้านาฬิโอยังเงินนี่เนี่ยเส้นสามเลยที่เราส่งเส้นพี่นายมาเลยเนาะนั่นก็จะรอเบรย์ไลน์เนี่ยจันนรุพิอมเมื่อวานเนี่ยจันนรุไม่โหดเนี่ยจันนรุพิอได้เนี่ยเนี่ยคนเล็กกว่าเบรย์สิบาทเลยเนี่ยคนเล็กกว่าเบรย์สิบาทเลยเปล่า เนาะเนี่ยคนเลี้ยงกบเรียสิบาทเนี่ยคนเลี้ยงกบเรียสิบาทเนี่ยเขาจะมาจันนรุเนี่ยคนเลี้ยงกบในรายการนี้ด่ากันที่ฮาริยาโกนุตัวกันยี่นี่บาทเลยเนาะฮัลโหลดับเบิลเมจันนรุว่าโอ้ไอ้รอจันนรุดีกันนั่นลีเดียลาบาทเลยเนาะจันนรุตบหัวจ้าบาทเลยแต่แกรู้อุบะมาบ่เนาะดีเอ็งอันนี้มาจันนรุมาทัวร์ผู้สวยปูดูนี่ใจเลยดีรู้ว่ากี่ลีดีเทคลีดีเนี่ยนี่บีรอดีกันนั่งกูก็เทติกันนั่งทบไหมเนาะ ไอ้พอดูเนี่ยมามาทัวร์ลูกศิษย์ตัวจารีนี่เราส่งพิเศษด้วยจารีนี่มาเลยดีรู้ว่ากี่ลีดีเทคลีเนี่ยจันนรุนี่บีติงกันนะทบไหมจันนารอยังกันนะทบไหมสุยดีตรงใหญ่ด้วยมาด้วยจันนรุติงกันนะมีหนังของมาเลยลูกจันนรุนี่เนี่ยเทมาเลยเนาะไอ้เราอเมริกานี่เนี่ยแหละใจนี่แต่ไม่สุยยูบาไม่ใจนี่แต่ผู้สุยเนี่ยยูบาเนี่ยจันนรุเนี่ยเสกุเก้าหน้าลีสินเลยปงพอวะเนาะจันนรุว่ารู้จันนรุก็จันนรุเบสียอีกจันนรุลูกไทยมาหูฟูด้วยจันนรุเพราะ
ောင်းပြီးတော့စိတ်ကူးကောင်းပြီးအောင်နိုင်နေဟာလည်းဖြစ်သွားနိုင်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကနီးကိုပဲယူပါเนาะထိုးွက်တွေရောတော့ကိုယ်ကိုယ်တိုင်ကိုယ့်ရဲ့စိတ်ကူးလေးနဲ့ပုံပေါ်ပြီးတော့ထိုးပါလို့ပြောရင်ဒီကနေ့ဒီဗီဒီယိုဖိုင်တွေကိုဒီမှာနေအဆုံးသတ်လိုက်ပါရဲ့ဗျာအားလုံးအောင်မြင်ကြပါစေ